bien ça. Abide mama, ma siaria, mia ipido. Taria bien papu lodamo. Come dire, Sagaloni, cone, ma yen nere Sagaloni, sir. David Nale bide noma. Bien bido madavo lod. Erelu madatana ma. Tua. Sego dalo, bovido simpi. Kutinaga, samue pshibu tenaram ho, dodo samue pshibu jaro megone chibiro tenyare. Erado samue le pshilu yao, deve le diao. Tamabu ha se amairu tenbile me eriha, no? Erado, ponyero, the board of our be ome. Lukana Gurema, di the Baba diari, she de sura, the di tami book. We better not shoot a kama. Let we awama. Di the Baba diari would wish in my book. Tao diga, tabido, thin beat option. Tajamo, canani, the yodi, eradio, debido, uzambe, ujit harao. Mabido, de chanchi. Sangaloni, arrow, mammy boro, no rabo. Ku. The Chorle, Bidamata, Dinga, Jane, Barre, the Chorre, didn't did I look, Mababi, Maluti, Matebi, Biot, Hari, Sheet, no? No. Could he be the man, Nicholo, Sura? Vidama, the Arrow in it, but the Bido. Didn't did I tell you, Chongo, Bido? Ted Hara. Holo, a bayonet, Jida, Mahohu, no? Bidamata, Dinga, somewhere in it, Jano, Bramazin, Dudiazin, Dadiazin, Sura, Bidamata, Dinga, Ja. Chapter dying to our dua. Era a dragaro. Oh, the Chapian Lila, some web she was saying, Jan Lila, do at the pot. Quadaro, Boduda, she Boduda, Sura, Adinya Yavutin. Huh? That were not pretty with us. But my own theory by on the beer come. ပရတိကေပရတိစ်လောအောင်မှာဖြစ်တယ်ပေါ့အဲ့တော့သီဝရီကိုအရင်နားလဲအောင်သိထားဖို့အဲ့တော့အခုကာမဘုံမှာရှိတဲ့သရဝါတွေကာမဘုံမှာဖြစ်တဲ့သရဝါတွေမှာရုပ်ဖြစ်တဲ့အချိန်ဟာနှစ်ခုလို့မှတ်တယ်တစ်ခုကပရိသေရိစတဲ့အချိန်နေပရိသေရိဆိုတာပတိဆိုတာတဖန်တန်နိဆိုတာဆက်ဆက်တာ တဖန်ဆက်တယ်ဆိုတော့ဘဝတစ်ခုကပြတ်မသွားအောင်ဒီဘဝကအဆုံးသတ်သွားရင်နောက်ဘဝတစ်ခုစပြီးသားဖြစ်ရမယ်နော်နောက်ဘဝတစ်ခုစပြီးသားဖြစ်သွားတယ်ဒီတချို့ကအဲ့ဒီဟာလေးကိုဈာကာလဘဝလေးကိုအန္တရာဘဝလို့ဆိုတဲ့အယူအဆတစ်ခုပါတယ်ဈာဘဝဆိုတာလေဆိုပါစို့လူတယောက်သေသွားပြီတဲ့နောက်မှာ အိမ်ပတ်ဝန်းကျင်မှာဟိုဝိညာဉ်အနေနဲ့ရှိနေတယ်လို့ယူဆကြတယ်တိဘက်တန်ဗုဒ္ဓဆင်းအရာဆိုလို့ရှင်49ရက်ဒီဘဝမှာအတိတကြမဟုတ်တဲ့ဘဝလေးတစ်ခုမှရှိတယ်လို့ပြီးတဲ့အခါကျတော့မှ49ကိုရဲ့ဟိုဘက်ကျမှသူဘဝတစ်ခုသွားတယ် ညစာပြန်ခေါ်တာအဲ့လိုမဟုတ်ဘူးအနန္တရပစ္စယောဆိုတာဤဘဝရဲ့အချားမဲ့ဆိုတာအချားမရှိဘူးလို့ဆိုလို့ရတယ်ချားမချားဘူးတရားမျက်လုံးမိတ်သုတိဆိုတာ ਨੇ ဟိုဘက်မှာပရိသေရေဆိုတာပေါ်ပြီးသားပဲအဲ့ဒါလည်းဘဝပဲနော်ဘယ်ဘဝပဲဖြစ်ဖြစ်ဘဝတစ်ခုတော့ချက်ချင်းရမယ်ချားကာလဆိုတာမရှိဘူးဘဝမရှိတဲ့အခါဆိုတာမရှိဘူးဘဝဆိုတာဖြစ်တာဘုရားဖြစ်လာတယ်ဆိုရင်တော့ဒါတေချာပါဘူး အဲ့တော့များသောအားဖြင့်လူတွေတမန်အားဖြင့်ပုရုဇဉ်သရဝါတွေကိုပြောမယ်ဆိုသေပြီးတာနဲ့တပြိုင်နဲ့ပြိတ္တာဖြစ်တတ်တယ်။ဘာကြောင့်ပြိတ္တာဖြစ်တယ်လဲလို့ဆိုရင်တေကဏီမှာမိသားစုဆွဲတာတို့နော်မိသားစုဆွဲတာတို့ပစ္စည်းဆွဲတာတို့တော့ပြိတ္တာလို့ဆိုရတဲ့အချိန်မှာ
ဟိုတစိပြိတ်တာမျိုးတွေမဟုတ်ဘူးတိတ်တာယဟန်ကြီးတမ်းဖြစ်တယ်ဆိုတာလို့ပေါ့အိမ်ပေါ်မှာလာပြီးတော့ဟိုအိမ်မြောင်လဲဖြစ်တတ်တယ်တောက်တဲ့လဲဖြစ်တတ်တယ်အဲ့တော့အိမ်မြောင်ဆိုတော့ရင်တော့ချက်ချင်းဟိုဥပပတ်အနေနဲ့ဆိုရင်အိမ်မြောင်ချက်ချင်းဖြစ်မှာဥနေရာရင်တော့တော်နဲ့ပေါအောင်မှာမဟုတ်သေးဘူးပေါ့ချက်ချင်းသေးသွားပြီးတောက်တောက်တောက်လုံးနေရင်တော့အဲ့ဒါဥပပတ်ပဲ เนาะอุบัติเหตุนี่แหละဖြစ်နိုင်တယ်ဒါကတော့ဘုန်းကြီးတစ်ပါးပြန်တော်မူတော့သူပြန်တော်မူတဲ့နေ့သူအလောင်းမှာမွေကြီးရောက်လာတယ်လို့ပြောတယ်မွေကြီးတကောင်ရောက်လာပြီသူ့အလောင်းအောက်မှာလာခွေနေတယ်အဲ့ဒီမွေကြီးကမောင်းထုတ်လို့မရဘူးမောင်းထုတ်လိုက်ပြန်လာလိုက်ဒီအောက်ပဲရောက်နေဆိုတော့နောက်တော့ဆရာတော်ကြီးတစ်ပါးပြောတာဟာမလုံးချင်တဲ့အဲ့ဒါသူဖြစ်မှာပဲသူကသေးသေးချင်းမွေဖြစ်သွားတာဟော ဝေဖြစ်သွားတဲ့အခါကျသူခဏကိုသူနဲ့ပတ်သက်တဲ့တန်ရောစင်နဲ့ပြန်ဖြစ်တာဘဝဆိုတာဖြစ်တာပဲမရဘူးဘုန်းကြီးတော်လူတော်မဟုတ်ဘူးတဲ့เนาะတိသရဟန်းလည်းသူသင်္ကန်းလေးနှစ်ဖြန်ကဝတ်မယ်လို့ဆိုတဲ့အတွေးလေးနဲ့ဒါကကမ္မထာအထုတ်နေတဲ့ဘုန်းကြီးတစ်ပါးပဲเนาะဒီသင်္ကန်းလေးဝတ်မယ်ဆိုတဲ့စိတ်ကူးလေးကသူ့မှာရှိတယ်နှစ်ဖြန်ကဝတ်မယ်ဆွမ်းခံသွားရင်ဒီသင်္ကန်းလ
ตั้งตัวพี่แล้ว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 
ဒီကြောင့်မှာဖွင့်ထားတဲ့အခါဈာမဝမရှိဘူးဆိုတာတေချာပြတယ်။ဒါပေမဲ့ဈာမဝရှိတယ်လို့ယူဝါဒတွေကရှိခဲ့တယ်။တိဘက်ဘုရားဘာသာမှာလည်းဈာမဝရှိတယ်လို့ယူဆတယ်။အဲ့တော့ပရိသေရိခဏဆိုတာဒီဘဝကသုတိဆိုတဲ့စိတ်ကလေးကဥပတ္တိဘင်းဆိုပြီးတော့ဖြစ်တည်ပြတ်သူဟာ ဟိုစလိုက်တဲ့အပိုင်းလေးရဲ့တန့်နေတဲ့အပိုင်းလေးရဲ့ပြတ်သွားတဲ့အပိုင်းလေးရဲ့နှစ်ခုအမှန်တမ်းတူတောင်းတဲ့အပိုင်းလေးသုံးပိုင်းပေါ့နော်မှန်တော့စိတ်ဆိုတာဖြစ်လိုက်တာနဲ့ပြန်ပြတ်သွားတဲ့သဘောပါဒါမှမဟုတ်ဖြစ်ပြတ်လို့ပြောတာတီတာတောင်ထဲမှာပြောတော့မြန်လွန်အောင်ကြည့်လို့ဖြစ်မှုနဲ့ပြတ်မှုနှစ်ခုပဲရှိတယ်အဲ့ဒီနှစ်ခုကြားလေးကိုပဲထီလို့ခေါ်လိုက်တာဖြစ်ပြီးပြ
ဖြစ်တယ်လို့သူတို့ခေါ်တယ်နော်ရိဒရိခါမှာဖြစ်တယ်လို့သူတို့ခေါ်တယ်နော်ရိဒရိရဲ့နောက်ကနေစပြီးတော့ဆက်လက်ဖြစ်နေတာတွေကိုပေါ်တိအခါလို့သူတို့ပြောတယ်အဲ့တော့အဲ့ဒီနှစ်ခုမှာအခုအန္တဇဆလာဘူးစနှစ်မျိုးပါတော့ကပ္ပတေယကတ္တဝါတို့မှာဆိုတာလူသားတယောက်ပဲကြည့်လိုက်လူသားတယောက် ခေါင်းကြီးတို့တွေကိုဘွားကိုပြန်ကြည့်လူဘွားမိခင်ရဲ့ဝမ်းထဲမှာအောက်ကန်တိတ်ခနေလို့ဆိုရက်သတိတိလိုက်တဲ့အချိန်မှာသတိစိတ်လေးနဲ့အတူတကွာဘယ်ရုပ်တွေပါတော့ဆိုကာယတသကကလရုပ်30ပါဝတသကကလရုပ်30ဝဋ္ထုတသကကလရုပ်30ကလာစီယာဖြင့်30နော် တူရာပေါင်းလိုက်မယ်ဆိုရင်တော့ရုပ်ပေါင်း12ခုအဲ့ဒီတစ်ခုစီတွေ့မယ်ဆိုရင်ရုပ်30အဲ့ဒါဟာပရိသေရိခိုင်မှာစပြီးတော့ဖြစ်တာလို့ဆိုလိုတယ်မိဝမ်းထဲမှာစအဲ့ဒါတွေကကံ့ကြောင့်ဖြစ်တာမဟုတ်ကမ္ပစာယုတ်လို့ခေါ်တယ်နော်အဲ့ဒါကိုကမ္ပစာယုတ်နဲ့ပရိသေရိစိတ်တို့အတူတကွာဖြစ်မှုဆိုတာပရိစ္ဆာသမုပ္ပါဒ်နဲ့ကြည့်လိုက် သင်္ခါရပစ္စယဝိညာဏလို့ဆိုတာဝိညာဏဆိုတာဒီပရိသေရိစိတ်လေးကိုပြောတာလူဆိုရင်လူတွေရဲ့ပရိသေရိစိတ်တိရိစ္ဆာန်ဆိုရင်တိရိစ္ဆာန်ရဲ့ပရိသေရိစိတ်လူတွေရဲ့ပရိသေရိစိတ်ကကိုးမျိုးရှိတယ်ထင်မယ်နော်အာဟိတ်ပရိသေရိကုသလဝိဘကတစ်ခုမဟာဝိဘကရှစ်ခုအဲ့လူတွေမှာဖြစ်နိုင်တဲ့ပရိသေရိစိတ်ကကိုးခု
ไอ้โกกุตะคุกุเนี่ยရှင်เบ็ดเสียได้เตียนั่นเตียอันนี้เนี่ยဖြစ်လို့သူ့ကိုစိတ်ကိုရည်ရွယ်ပြီးတော့အဓိကပရဏဥဆောင်တဲ့စိတ်ကိုရည်ရွယ်ပြီးတော့သင်္ခါရပစ္စယဝိညာဏလို့ခေါ်လိုက်တာပရိသတ်ဘုရားကံကြောင့်ဖြစ်တာဆိုတာပြောလိုက်တယ်ဝိညာဏဒါဖြင့်သူเนี่ยအတူတူဟောဖြစ်တာတွေဟာသူဖြစ်လိုက်တာเนี่ยတပြိုင်เนี่ยနောက်ဆက်တွဲပါလာတာတွေကြတော့ ဝိညာဏပစ္စယနာမရူပံလို့ပြောတယ်။နော်။ဝိညာဉ်ဖြစ်မှနာယုတ်ဖြစ်တာနောက်ကြတယ်လို့ဒီလိုဆိုလိုတာမဟုတ်ဘူးသူက။ဥဆောင်မှုကိုထင်ရှားအောင်လို့သင်္ခါရပစ္စယဝိညာဏမျိုးစိတ်လေးကိုပဲပြောလိုက်တာ။အဲမျိုးစိတ်နဲ့အတူပါလာတာတွေကြတော့ဝိညာဏပစ္စယနာမရူပံလို့ဒီလိုသုံးတာ။အဲဒီနာမဆိုတာစေတသိက်တွေကိုပဲယူရတယ်။ရူပဆိုတာလက်ကံစာယုတ်ကိုပဲယူတယ်ပေါ့။လူပြေမှာဆိုရင်ဒီလိုဆိုတာနော
Sabisa, Winyana, Trese. No, Trese in Duruga Palara, Winyana Bisha, Namaruba. The Pivy Chilara, Namaruba Bisha, Dalaitan. Erelu, the Pivy Chilla. Chibuato Della. Either Wau, Gonema, Matavio. Could Bridri Kaima, Pinina. Lurima, Jevoya, Pinina, Yot Donze. Kalasi Dongu, Yot Donze, Lupiora. Yot Donze. So, those who can do that, a bona de Cajaro, Yoni, that Senecu, Glassy, the Cousy, Dray, and Donze. Era, Bridri, Kaima, Chete, Da Bridri, Kama, Chete, Yodi, Eddie Yodi, Aloha, Gamsa Yochibe. No? Gamsa Yodi. Praise at Bomba, Ma, Winyana Bisha, Namaruba, no, they are horror. Winyanane Namaruba, Nakuba Lighter. Eddie Bridri cannot beat and now Bodhi Kamaha. Bodhi, sir, celebrate pitchin, celebrate the car. The Pivi Sakuda the Gasa, the Ruba Galabam Yapchelaja E. Dinaku, my poor Lord. No, the Pivi Pilare Erago Tanyu Palido, Enega Tanyu. Yakatan yo enegato. And you balido. Yakatan yo enegato ma. Yes, of ya. Ludadio. Ludadio ha. Oh, the zone de coo, chop, chillada, maho pusure, jango. Oh, jang yon la cheda. Reincarnation look on it. Diboaga. A yari a hoboarema, bionbido. When Dora Dilum Ho Fusurao. No, reincarnation, Suraya the Boa. Dukanagurema, Taura Dimieni, the Sosura Sid. Eri Soliga, Barnet, Uma Durose, Netagoni, Deepimanani, Deepin led by another bin Biondo. Ludia di Dinga Trebi, who ain't a wind or the loo. Shuadi, you are Trebi, now you are the wind the loo. The Lurieta Namashire, so sure, winning on the air. The Kanago Yi Hong Nan Doreka, now Kanago, the table, win a lusure hamu, Mahofu, Wena Mahofu. Are you Pieta Pibi? Gandaya Bussa Mune, Pilara Piedebo. Shiboaga, a John Buran, and Nobuama, the Pieta. Sasamuro Shire. Dadamu Nasa Dor Nasa Inyo. Do lem ho, the child do lem ho, little Biora. No? Neither he or she, nor others, Nasa, don't Nasa. Do lem ho, the child do lem ho. They walk a luga, a jaw no body. No? Do die a lalas, do die a ho. So, the two names said the Ula Lusso. The two names lower said the machine, eh? The Chalu Pietom Hobo. Erelo Lemo, the Lusso Tara, no? Dinia Lima Nale, a catatipo. Nasa Thor Nasa in you. Two Lemo, the Chadu Lemo. Erima, Lubua Salabo knew Dicatanepiora, Nesavia.
Pataman kalalalan hoti kalala hoti abhuta. Abhuta sayati peti peti nevatati kano. Kanapata ka sayanti kita loma nakapisa. Dahapaya hore pali dokata. Pataman sura. Chi ani pataman yepa. Dapa. Padma zong padi dari kama kaya bawa wotu kamzakala tongsi shobong tongse tuya bong ni yobong sani piyandu pshaja yi asoba kamala kamzakala tongsi yobong tongse tomo yosanamyo kalala hu kodi tu kalala lobe name mata laipo tiny drop alongu microscopic tiny pagadi myasi ne myin lo ma ya bu microscope ne che bi chi ma myin ne tiny drop alon ko te de a set pyao kle lo a rei the ma sa lu khana ko ma a ro lu da re ma phit de mi kin ye ta ai ma phit de span ne uban so ra swai me တရဝါမဟုတ်ဘူးသွားဆွိုင်းမြေကြီးပေါ့အဲ့ဒီပုံမှာမျိုးစေ့ကတတ်လာမျိုးစေ့ဆိုတာကျွန်မကလလာဆိုတာလားအဲ့ဒီကလလာဆိုတာဒီရုပ်ပေါင်း 30 လောက်သေးတယ်ဆိုတာစားပေတယ်မှာတော့ရေးထားတာတော့အုံနာလောမလို့ဆိုတယ်အမတန်နုတဲ့အမွှေးရှိတဲ့သိုးတကောင်ရဲ့အမွှေးပြားလေးကိုစီတဲ့ကိုနှက်လိုက်ပြီးတော့အကျင့်တရားလောက်ခါပြီးတော့အဲ့ဒီအမွှေးပြားလေးမှာတီးနေတဲ့စီပေါက်ကလေးလို့ဆိုတော့ဘယ်လိုလုံးအကျင့်တရားခါမှာတော့ရှိအောင်အလွန်သေးတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောပြတာ အခုခေတ်ဆိုရင်မက်ဂရိုစကိုပစ်ဒိုင်နီဒရော့ပ်ဆိုဒီပါပြီเนาะမက်ဂရိုစကိုပ်နဲ့ကြည့်မှမြင်ရမယ်တဲ့ကလလာဆိုတာအဲ့တော့စပန်နဲ့ဥပန်းကိုခေါ်တော့မဟုတ်ဘူးစပန်နဲ့ဥပန်းကဆွိုင်းအဲ့ဒီဆွိုင်းထဲမှာတရဝရဲ့ဒီကာယကံကဖန်တီးပေးလိုက်တဲ့ဒီကံရုပ်ပေါင်း 30 စိတ်ပရိသေရေစိတ်လေးရေစေတသိက်ရေအဲ့ဒါတော့အတိအကျပြောလို့မရဘူးเนาะလူရေသေရေစိတ်အားလျော်စွာပေါ့ညဆောင်ဘုရားဆိုရင်မဟာဝိဘက်ညာနာတံပယုပထမမဟာဝိဘက်စိတ်နဲ့သတိတည်တယ်လို့ဆိုတယ်အဲ့တော့ပထမမဟာဝိဘက်ဆိုဆိုရင်เนาะစိတ်ရေစေတသိက်ဘောင်းလောက်ရှိမလဲအဲ့ဒီမှာ ပထမမဟာဝိဘက်စိတ်မှာပထမရှင်နိုင်တဲ့စိတ်သိပ်ပေါင်းဘယ်လောက်ရှိလဲ30 34အဲ့ဒါနဲ့စိတ်နဲ့ဆို34လေးအဲ့ဒါဒီအစုအဝေးလို့ဒီလိုဆိုတာเนาะအဲ့တော့ရုပ်ပေါင်း အဲ့ဒီအစုလေးဟာဘယ်မှာရှိနေတယ်ဆိုခုနတိုင်းနီဒရော့ပ်အလွန်ကိုသေးတဲ့အဆက်ပြောင်းလေးမှာကလလာဆိုတဲ့အနေထားမျိုးနဲ့စတယ်ပေါ့ဒါပထမဆုံးစတဲ့အချိန်เนาะဒါကိုပြောတာစီပေါက်ကလေးလို့အလွန်ကြည်တယ်တဲ့အဲ့ဒါမျိုးစေ့လေးမျိုးစေ့လေးပေါ့စလေးအဲ့ဒီမျိုးစေ့လေးထဲမှာဒီတတ္တိတွေရှိနေတယ်ဒါပထမရက်ပတ်မှာအဲ့ဒီပုံစံလေးဖြစ်လာတယ်တပတ်ကြာတဲ့အခါဒုတိယရက်ပတ် ယတ္တတတပတ်ကြတော့ခကလလမှာပြောင်းလဲ၍အဘုဒ္ဓအမြုပ်ဖြစ်လာ၏ဝါဒနာပါလို့ရှင်အင်ဘရီယိုလိုချီဆက်စာဥပ္ပတ်ချီပေါ့နော်အင်ဘရီယိုလိုချီဆိုပြောင်းလဲလာပုံလေးတွေကိုပုံနဲ့ပြတာအဲ့ဒီမှာကလလဆိုတာလေးကရေချီလေးကနေပြီးတော့အဘုဒ္ဓအမြုပ်ကလေးတွေဖြစ်လာနောက်တစ်ပတ်ကျဒုတိယပတ်မှာအမြုပ်ဖြစ်ပြောင်းလဲ ပြောင်းလဲမှုပဲဒါနောက်တစ်ခါအဲ့ပထမတစ်ပတ်က9ရက်ဒုတိယတစ်ပတ်က9ရက်ဆို14ရက်အတွင်းမှာပြောင်းသွားပြီเนาะ
Now the car, Nasette yet, doing yawla de carter, daddy yet to bama, yawdoka, a Buddha ma, beyond lady, be the a nipper chillade. A nipper, sir. Machi, Gildi, Gildi, or town, you know, Gildi, a yale, or nip, you know, Nibu Lanta, Sanji Labo, Gildi, ye chileo. Yeji, you be that too, Yeji Leo, Nebulane, Pacale Pilla, Nepacale Pilla. Era mule, be the locore, Nepapilla. Now the car labam yaw yawla deca, strota yepa yaw deca, be the map yaw lay yaku, cheu, bama, alone kelly pillare, malare, rally, nelia malare. Bissama yepa yaw doca, canama. Eri amaliu canalo corabo, no? Piti ani canapella. Eri a don't care any vidro. Lennepe, chinepe, nia. Ucon ye, lennepe ye, chinepe, niam. But da carlo corre, kemang aja, pugliri bowler. No? A lonely any vidro, a pugling agu bowler. Pugling agu bowler. Tabisma yebama, bulidi ola. Satta yebama, ekada the ma yepa tea. Tono, Satama yebama savi, the pi bi yinjel, jitwa la bi. Yet that Sataba consum no kaha. Kalalama savi, yebong connasene, coyene, ye, now by ma. Saku de the gasado, yogala simia, pibola jai, erinama yasi do barubala. Yasi lady Balavi, Twala. To now, listen, Napaka and Jama, some be a mui chi then let their Sadimia Bola Jai. Dane by the look. Englama needed doubt and new incident, say on ye. Do us how much about ye would. Through Sibinia, embryologima, Bechema, Shibaima, some be a mui chi then let their bow de look, Dijabioram, she would. The Bali Sabi, ma'am, yes of your horror, Tamatari, Nechido. The gay dice, Saint Chile, the car, coop, chinly dane, emdama, do need a look to at the loop yore. And do some my eat, let's see. Piaga, nibon chow say, chow ya. Nibon, naton chow ya, huh? Nibon, naton chow ya, loga, Judim Biro, Jari, who hot her, embryologies. Mangalala hodi, Cholibe, Holi Dabono. Edelu Canabada Casa and Diki da Loma, the Cabisasa. This is in the Balo Jarekama, some in which they let their Sadi Bola re Luyakana. Da Drawari, the Fiji, two debido, Chitwa Larebona. Daro process look called a piss in the coop, Yona. Did ya Lila Jimmy Solution? Music lead a cool, ye did a pip, then ye are my chavid or silent. Silent losing, dini, bombandan, and nephew, bombandan, and beyond a mooly de sila. Now, nay ya jab, beyond a moo, don't ya jab, beyond a moo, lay a yama, beyond a moo, I am yama, song chimessing, a beyond a moo lady in it. Now, a minkle to a labo, young lady to a labo, near beyond a moody, doing nine about. Ero Luria canago yet, beyond a moo, however, did I may. Again, you thus, sound chini messing, coupons and I'm young, I look to the sort of him, no? Sound chin lila. Ido link, come up, oh, mother, one yama, body cane. Ruba galaba, nased as he, your bonn, nased shim you. A bee so pianae, Dalia, pisa yida, lady shara yi yede, Paramata dibini mada, de how you be a pop yat hard in the alley. But a man galala hoti, galala hoti, agud. The hati bones and it, my pope, no? Diga jo maro, diha, usali, bari, beyema, bore, surali, quentarali, shirim. Gabiro, da ludadio, pipo labo. Peche, my bab, sit there, so, send it to the pionel lamu, pure. Another good. Sabiro Jimmy. Dick Kamazayo do the breathe re uba canama satin. Say canada ima a dip dip to Wally Epsijai.
ဟောမနေတော့ငါပြောပြီးပြီနော်ပရိသေရိစိတ်မှာအခိုက်တန်သုံးခုရှိတယ်ဖြစ်တဲ့အခိုက်တန်ဇတ်တန်နဲ့အခိုက်တန်ပြတ်သွားတဲ့အခိုက်တန်အဲ့ဒီအတ္တမတန်တူတော့နဲ့အခိုက်တန်လေးသုံးခုထဲမှာကမ္မစာယုတ်တိဟာတူတူနာအရှိမနဲ့တူနေတာလို့ဆိုလို့ရတယ်ပရိသေရိစိတ်လေးဥပခိုက်မှာယုတ်30ဆိုရင်ထိခိုက်ကြတော့ယုတ်60ဖြစ်သွားပြီ ဘယ်ခါရောက်တာလဲခါယုတ်60ဖြစ်သွားပြီဒီလိုဆိုလိုတယ်ပေါ့စိတ်ရဲ့ခိုက်တိုင်းတိုးတက်သွားအဲ့ဒီထဲမှာဥဒ္ဒဇယုတ်ကမ္မဇယုတ်စဖြစ်တာပရိသေရိဥပက္ခဏမှာစဖြစ်တယ်ဖြစ်ပုံဖြစ်နည်းကစိတ်ရဲ့ခဏတိုင်းခဏတိုင်းမှာခဏတိုင်းခဏတိုင်းဆိုတာသူကစဉ်စက်မပြတ်ဖြစ်နေတဲ့အဓိပ္ပာယ်ကိုပြောတာเนาะစဉ်စက်မပြတ်ဖြစ်နေတဲ့အဓိပ္ပာယ်ကိုပြောတာ စက္ကန့်အတိုင်းဖြစ်နေတယ်ပေါ့စက္ကန့်ရှိသမျှအကုန်တိုးတက်ဖြစ်နေတယ်လို့ဒီလိုမှတ်တော့ဥဒ္ဒဇယုတ်တို့သည်ပရိသေရိစိတ်ဤထိခဏမှာစတင်ရေးဆိုပရိသေရိရဲ့ဥပအခိုက်မှာဘသူပါတော့ဆိုရင်တေဇောဓာတ်ပါလားနော်ခုနကမ္မဇယုတ်30ထဲမှာတေဇောသုံးခုပါလားတေဇောဓာတ်သုံးခုပါလားအဲ့ဒီတေဇောဓာတ်သည်သူကပြန်ပြီးမွေးဖွားလိုက်တယ် ပရိသေရိရဲ့ထိခဏရောက်တဲ့အခါကျတော့သူကဟိုသူရဲ့ထိခဏဖြစ်လာဒါကြောင့်မို့ပရိသေရိဥပ္ပတုံကဖြစ်လာတဲ့ဥဒုကအကြောင်းတရားအဲ့ဒီဥဒုသည်ပရိသေရိရဲ့ဒုတိယ moment ဒုတိယခဏမှာထိခဏမှာသူကပြန်ပြီးတော့ဖြစ်စေတယ်ရုပ်အသစ်ကိုတိုးတက်ဖြစ်စေတယ်ဥဒ္ဒဇယုတ်တွေကိုဖြစ်စေတယ်ပေါ့ သူကထိခဏတိုင်းမှာဖြစ်ရအောင်နော်ဥဒုရဲ့သူ့ရဲ့ထိခဏတိုင်းသူစဖြစ်တဲ့အချိန်မှာတော့ဖြစ်ဘူးပထမဖြစ်ပြီးတဲ့နောက်ထိခဏတိုင်းမှာသူကရုပ်အတ္တတွေကိုတိုးတက်ဖြစ်စေတယ်အကြောင်းဥဒုရဲ့ထိခဏတိုင်းမှာအတ္တတွေတိုးတက်ဖြစ်ကြတယ်တခါစိတ္တဇာယုတ်ကြတော့ဘယ်ဟာစဖြစ်တော့ပရိသေရိစိတ်ကလေးကတော့အင်တန်လဲအချိန်တိုးတောင်းနေဘဝအတ္တလဲစတင်နေဆိုတော့သူက ပရိသေရိစိတ်လေးကယုတ်ကိုထုံနိုင်စွာမရှိသေးဘူးမရှိသည့်အတွက်ကြောင့်သူပရိသေရိစိတ်ကစိတ်တစားယုတ်ကိုမဖြစ်စေဘူးပရိသေရိစိတ်ရဲ့နောက်မှာပေါ်လာတဲ့စိတ်ကိုပထမဘဝင်စိတ်လို့ခေါ်တယ်အဲ့ဒီပထမဘဝင်စိတ်လေးကတော့စိတ်တစားယုတ်ကိုစဖြစ်ပြီးပထမဘဝမှာပရိသေရိနောက်ရှိပထမဘဝင်စိတ်ဤဥပက္ခဏမှာစတင်၍ စိတ်ဤဥပက္ခဏတိုင်းမှာအတိတ်စိတ်တစားယုတ်တွေအတိတ်တိတ်ဒုတက်ဖြစ်လာကြတယ်တို့တော်မှာဒါဘဝမှာစတာအရိယာစအဲ့တော့ဖြစ်စဉ်အပြင်ပြောမယ်ဆိုရင်ကမ္မစာယုတ်ကနံပါတ်1ဥဒ္ဒစာယုတ်ကနံပါတ်2စိတ်တစားယုတ်ကနံပါတ်3အာရစာယုတ်ကနံပါတ်4ဒီလူသားတွေရဲ့ဘဝမှာဒီလိုစလာတာယုတ်တွေက တပြိုင်တည်းဖြစ်လာတာမဟုတ်ဘူးအာရဇယုတ်တို့သည်စားလိုက်သည့်အစာဤဩဇာဓာတ်ပြန့်နှံ့ချိန်မှာစတင်၍တိုးတက်ဖြစ်ပေါ်၏ဤသို့လျှင်ကာမဘုံ၌အကြောင်း၄ပါးကြောင့်ဖြစ်သောရူပကလပါဖြစ်စဉ်သည်မြည်ရည်စည်းပမာအသက်ထက်ဆုံးစဉ်စက်မပြတ်ဒလဇတ်ဖြစ်၏နော်နတိတော်တော်ဝိယဆိုဆက်ပြီးတော့ဖြစ်နေတာနော်တေယုတ် ကမ္မဘုံမှာအကြောင်းလေးပါးကြောင့်ဖြစ်သောရုပ်စင်ဟာစဖြစ်တဲ့နောက်ကနေစပြီးဆက်လက်ပြီးတော့စဉ်စက်မပြတ်ဖြစ်နေတယ်ဆိုတဲ့သဘောဖြစ်တယ်လို့သာပြောပြီးတော့ပြတ်တယ်လို့မပြောသေးတာနော်သူ့ရုပ်တရားတက်တန်းလေးတွေရှိတယ်သူ့တက်တန်းလိုက်ဖြစ်ပြီးပြတ်သွားမှာပဲသူကနောက်ကြတော့ရုပ်ရဲ့တက်တန်းတစ်ခုဟာ generally speaking ပေါ့ရုပ်အများစုရဲ့တက်တန်းဟာဒီ စိတ်တက္ကနာ18ချက်နဲ့ညီမျှတယ်စိတ်တက္ကနာ18ချက်ဆိုစိတ်ပေါင်း18ခုဖြစ်ပြီးရင်သူ့တက်တန်းကုန်တယ်နော်သူ့ရဲ့တက်တန်းတစ်ခုဟာဗျာမြကျန်အပြင်စိတ်ပေါင်း18ခုရဲ့တက်တန်းနဲ့ညီမျှတယ်လို့သူတို့ပြောတာခဏငယ်နဲ့ပြောမယ်ဆိုရင်50တိစိတ်ပေါင်း18ခုဖြစ်ပြီးပြတ်သွားတာနဲ့ရုပ်တစ်ခုဖြစ်ပြတ်တယ်အဲ့တော့စိတ်နဲ့ရုပ်ဟာ
Sika, pippi, pietara, miane, yoga, pippiro, pippieta, nere, look to the pure. Nere. Erelu, a nene, a mian, bonsatara, chosa, niva, malalu, mesia, shir. Slimianzo, pinnire, nandiane, silly nigger nere, yodia, nakurudi. But what a kuma, ki, do doanira. Tiaga, now jam, nebula, lane, yone, be need the loop, shinim. Simbi, a lalasa, simbi, va. Pelu, simbi, rono solution, dua, ubama, betana. Ludwaji, tiaone, lubugli, tia, ki, doare, kamare. Lubuglia, a madame, a dode, dua, second, a lan, lan, lalosin, ludwaji, a delamel. Second landed the land and Yimia Nirega, Drunia Kidoeno, and a Saiba and Saipe. No Ludwaji at the land landed Chema, Lu Bully has second a land lamp like Pito. At a second a land, the land, second a land, the lancer, Druna Hua, Yeram, Saiba and Saipe. Then ye read on it, had it. Eri Ubama Biore, Janian Paman Biore Ubama. No. Say that Yoha, Erlu, a pit Nikwe moon, Limian Moody, Shido, never, bounce up Peter, Donita. And also in Yodia, now Janya Biro, Sega She, Yoni, Kulukalan, and Chikum, Hambo. Dodo, Luetta, Nanema, say that Yonia, Kuru, Donita, eh? Daga, Lugo, I'm a satin chipola. I need a lima. Ara, you subject is a Pime Yalu, making a no time up set a lalas or moho hoodwa. Megan yet chachuga, Kalea chachuga, Nibiro, Megan sare a sare. Kalea, Ahara, she sound yet. One day, Mari, Magalia, Megan salade a sare. Dickleo. Jubute, Arasa yoga, Ayas upset. Eragu, Yasabia, hot and a city. Yen satta, ponsati, mata. No. Megan salade, sa, yen satta, ponsati, mata. Annam banin sa, posana. Do salade, sa, tamen, pioro, pave, pipi. Yen satta, ponsati, mata. Annam banin sa, posana. Dina do data yabe did. Megan salade a sapshe. Maduko seek a donor of one ega glia, yadare, solure. Alusol. The Yamu Shirumara Megan do. Three shire solushe. Kappa brihara. Go on, son shall go beat her. Terega. Bungan she read that we dread solution. Erlu, she don't be in the sound shop beat habit. Oh, Kona bought her a melomi book. Bullone, sari, elone, sari, masami book. Satari, karari, alone. Gilongerari, masami book, so be it. Sound shop jar. Pablo solution. She came on Jay de Megan sign who are chantoni. We owe the Jailosian Lehua Chapcha Luni. Edelu Sodabo, no homo Tom to you. Edda Edelu Chitta Lode Sari Dema Adelu Jitana, she Edda Shin Sata Bonsati Mata Annam Banin Saposana Dina Dodata Jabiti Maduko Sin Gadona Rolu. Dalem Yasavia Hora. Megan, one air glee hard, and Megan Sadamia Sadi net, yet done the bad. Oh, did you sorry? At all. Daga Sadi net chain the hoop, George. Not so much. Show the area, Sad chain, and not so much. Lay chain the other, Poma Medoania. Look what, not so much, yell the car. Sooty Simon, no bian, ye dwell in.
Say pissing, Tony Ravid, second a chet, a car, second a chet, a car, second a chet, a chat, the zoo, grunet, mental processor, Tony Ravid, Oman Doani Rado. Any tema, Sudi Seka Navy, Nobian, Yedrelelu, second a cumyo, say ye, Uba Kanama, Gamazayo, a deha, now some pitching me pite. Any noma, Gamazayo, a demolato, hung out of septable. The salute. Any pitta, now some pitching me. Eddie now some shit is Gamza Yoga, Sudi Saint of Janu Chomas or Dua Gamza Yu, the Danga, Sakona Chesu in Choam. Ero, Sakona Chene, Sudine, and Japsia. Danyamu Sakona Chelebura. No? Joya, the Dan Sakon Ku. Sakona Ches, say it, Sakona Chene, Nimian. Tamu Sakona Kumyo, say ye, Uba Kana, Gamza Yu, a bit now some shit. Tikanama Savi, a bit of shit of who. Somewhere my male is here. Gamazai yo do ye, now some pia, a cargo ye gave a amelie, made her. No? Gamazai yo do ye, now some pia, a car. So ye, second chem, now say ye, uba di, now some pia, a car. Now so a dipshit, a car, so a rich chain of your. Beasa vido, a dimipshit, a don't say, Tigana, savi, dimipshit, or Sakona Chamyao say a tikana savi a dim shido. Pay my chokdos and Sudi say a pinkanama chokde. Gamazayo dear. Ero Gamazayo a chodi, breathe say a ubakanama, sadim shibido, Sudi say a pinkanama chode. Dago lightspan the kulu corner. Pawata ku. Pawasura, Gamazayo nek kantatara. Dagango ne luda jamubiorali. ကံကုန်နေဆိုလုံးသမ्या ဥပမာဘာနဲ့တူတော့ဆိုဒုံမြန်တစ်ခုလွှတ်လိုက်တယ်ဒုံမြန်ပြစ်စင်ကနေပြီးတော့ဒီလောင်ချာကြီးနဲ့ပြစ်တင်လိုက်တယ်အဲ့ဒီပြစ်တင်လိုက်တဲ့အချိန်ရှိသမျှဒုံမြန်ကြီးကသွားမှာအချိန်ကုန်တဲ့နေရာကြာသွားတယ်အဲ့ဒါလိုပဲကံတစ်ခုကနေပြီးတော့ဘဝတစ်ခုဖန်တီးပေးလိုက်တယ်အဲဂျားတွေကဥတူတို့အာရတို့အကူကြီးပေးပြီးတော့ဘဝကြီးကရှင်သန်တယ်တက်ရှိဆက်60အဲ့လိုသွားပြီး ဒီကြားထဲမှာဒုံဝင်းနှုံးနဲ့တွေ့ရင်တော့ဆံကယ်တို့အစီတဲ့ပေါ့ကားအစီတဲ့ပေါ့အဲ့ဒါလည်းရှိသေးတယ်အစီတဲ့နေရာလည်းရှိသေးတယ်အဲ့ဒါဒုံဝင်းနှုံးနဲ့မိသွားတာပေါ့သူတဘာဝတိုင်းဆိုဆက်သွားနေပါပဲအဲ့တော့ရှိန်ကုံသွားပြီဆိုတဲ့အခါကြတဲ့အခါကျတော့မိစာကုံစီခန်းလို့ဗမာတွေကပြောလို့ရှိကြတယ်နော်မိစာကုံစီခန်းနဲ့အသက်ရွယ်ကြီးလို့သေသွားရင်မိစာကုံစင်ခါ ဂျာရမယောဂဖြစ်ပြီးတော့သေသွားတာကြတော့အဲ့ဒါအစီတန်တယ်ပေါ့ယောဂနဲ့သေတယ်ပေါ့အဲ့ဒီလိုဒါပုံမှန်ချင်းအဖြစ်လူဘဝနောက်ဆုံးချိန်ရောက်တဲ့အခါသုတိစိတ်မှာနောက်ပြန်ရေအတွက်လင်း တေးရဲဆိုတာအဲ့ဒါကံကုန်ကံစားယုတ်တွေချုပ်သွားတာပြောဆေယောယုတ်တွေရောကုန်ချုပ်သွားကံစားယုတ်ချုပ်တယ်အဲ့တော့ကံစားယုတ်ချုပ်သည်နဲ့စေတစာအာဟာရစာမြောက်များလေးချုပ်ကြည်သူတို့လည်းဆက်ပြီးတော့မရှင်းသားနိုင်တော့ဘူးချုပ်သွားတယ်အဲ့တော့နည်းနည်းလေးတော့ပို့ခြင်းပို့မှာပေါ့ချုပ်သွားတယ်သူတို့လည်းကြံရည်ထံကတော့ဥရုဇာယုတ်ကကျွန်းကြံရည်သတိတဲ့အဲ့ဒါရေဝေပို့ဖို့ကြံရည်တာ ရန်ကုန်ကဆိုရင်ရှီဝေပို့တာမန္တလေးကဆိုရင်ဂျာနီခံပို့ဂျာနီခံတို့တောင်မြင့်တို့ပို့တာပေါ့အဲ့ဒါဥရုဇာယုတ်ပဲပို့တာဂျန်နာတွေကတော့ရှိတော့เนาะအဲ့ဒီမှာဂျန်ရင်ထာကြီးကဥရုဇာယုတ်တကူပဲဂျန်ရင်တော့တာတဲ့ဒါမို့လို့ရုပ်တရားအသက်ရှင်နေတဲ့အချိန်မှာတော့ရောထွေးတယ်ပေါင်းဆက်ထားတာအကြောင်းလေးကိုထုတ်ထားတာတခုနဲ့တခုမျိုးကွဲတော့
စေတသယုတ်ကတခါတခါမျိုးကွဲတယ်လေစေတသယုတ်ကထုတ်ထားလေးကြတခါလေးမျိုးကွဲတယ်အဲဒေါသဖြစ်လာပြီဆိုရင်အဲမျိုးကွဲတွေထုတ်လာတယ်နော်ဒေါသတွေထုတ်လာမျက်နာကြီးကနီးလာတယ်ပါးစပ်ကပုတ်လာတယ်နော်နှုတ်ခမ်းဆူးလာတယ်အဲမျိုးကွဲတွေထုတ်လာတော့ပုံသဏ္ဍာန်မှာပဲအဲ့တော့နောက်ဆုံးကျတော့ဥရုဇယုတ်ပဲကြံရတယ်ချုပ်ပြီ အဲ့တော့ပရမသုံးစဖြစ်တာလဲကမ္မဇာယုတ်ကစဖြစ်တာချုပ်တော့လဲကမ္မဇာယုတ်ကစချုပ်ပြီးစေတသအာဟာရစဥရုဇတွေနောက်ဆုံးမှာဥရုဇယုတ်တစ်ခုပဲကျင့်ကြံခဲ့တယ်ဒါမှမဟုတ်ရှေးတုန်းကဥရုဇယုတ်ကလကိုဆိုပြီးတော့စာရေးလေးရှိတယ်ကျင့်ကြံရေးတော့ဥရုဇယုတ်ကလကိုဘယ်မှာသိညို့ပါမယ်ဆိုပြီးတော့အဲ့လိုရေးတာနော်ဒါကကာမဘုံလူဘုံလူတွေပဲအဓိကထားပြောတာပေါ့လူတွေပဲအဓိကထားပြောလိုက် ရူပဝဆရာဘုံနဲ့ရုပ်ဖြစ်စဉ်လေးတခုကြည့်ရူပဝဆရာဘုံမှာဗြဟ္မာတို့ဤတဏ္ဍမှာပရိသေရိခါ၌ဇီဝတနဝကာတဲ့ကြည့်ပရိသေရိခါမှာဖြစ်တယ်စက္ခုတသက်ကသောတာတသက်ကဝုထုတသက်ကအဖြစ်ကမ္မစက္ကလ၄စီးရှုပ်ပေါင်း၁၂မျိုးဖြစ်ရူပဘုံမှာဇီဝတနဝကဖြစ်တယ်ဘေဟာရီတုံးလို့မေးလို့ရှင်ဃာနတသက်ကမှာဃာနမပါတော့ဘူးဇီဝတသက်ကမှာဇီဝမပါတော့ဘူး กายะตะตะกะเนี่ยมากายะไม่ป่าတော့หูหอล่ะภาวะตะตะกะတွေမှာဘာဝတွေမပါတော့အဲ့ဒါဇီဝတနဝကပဲလူပြေမှာတော့အဲ့ဒါ၄နဲ့တွဲနေတာဒါမို့ဇီဝတနဝကလူပြေမှာမရှိနိုင်ဘူးလို့တို့ပြောတာเนาะသူကြတော့ဒီမှာဖြစ်တယ်စက္ကုတသကသောတာရဝုဒ္ဓတသကအပြင်ကမ္မစက္ကလ၄စီးရုပ်ပေါင်း၁၂မျိုးပုဂ္ဂိုလ်တိအခါမှာစေတသကလနဲ့ဥရုဇကလမြာဖြစ်ကြ၏ ခန္ဓာဇီဝကာယအဋ္ဌိဘဝပုံမှန်ဝါယုတ်ကလမြာအာဟာရယုတ်မဖြစ်ကြပေထို့ကြောင့်ရူပဝဆရဘုံ၌အာဟာရဇယုတ်မဖြစ်ကြပေလို့ဇာလေးထည့်ထားမှာအာဟာရဇယုတ်မဖြစ်ကြပေအာဟာရယုတ်ကတော့ဗြဟ္မာပြည်မှာရှိတယ်လို့ပဲပြော အာဟာရနဲ့အာဟာရစမတူဘူးဆိုတာလေးကိုတတိထားတယ်ဒီမှာလဲဇာလေးထည့်ထားအာဟာရစယုတ်မဖြစ်ကြဘူးထို့ကြောင့်ရူပဝဆရဘုံနဲ့ယုတ်ပေါင်း၂၃မျိုးနဲ့ကလစီ၁၄ခုဒါဖြစ်နိုင်ဒါတော့ဗြဟ္မာပြည်တက်လိုက်လေ့လာမယ်ဒါကကိုမမိတဲ့အဲ့တော့အာဟာရဆိုတာလေးကိုတတိထားဖို့ပြောတယ်အာဟာရဆိုတာဩဇာကိုခေါ်တယ် ဩဇာယုတ်ဆိုတာရုပ်တိုင်းမှာရှိတယ်ရုပ်တိုင်းမှာရှိတော့ဗြဟ္မာရဲ့တဏ္ဍာမှာအာဟာရယုတ်ရှိမရှိလို့မင်းရှိတယ်လို့ပဲဖြေရအာဟာရဇယုတ်တာမရှိတာအာဟာရယုတ်ကရှိတယ်ဩဇာဆိုတဲ့အာဟာရယုတ်ကရှိတယ်အာဟာရကြောင့်ဖြစ်တဲ့အာဟာရဇယုတ်တော့မရှိဘူးလို့ဒီလိုဖြေရသူကပြင်မက်ကစားလိုက်တဲ့အစာနဲ့ပေါင်းစပ်မှသူကလှုပ်ဖြစ်တာ ခေါင်းကြီးတို့ခန္ဓာကိုယ်ထဲမှာလည်းပဲအတွင်းအာဟာရဩဇာရုပ်ရှိတယ်အပြင်ကစားလိုက်တဲ့အစာနဲ့မှာပေါင်းပြီးတော့သူကအာဟာရဇယုတ်တစ်ခုထုတ်တယ်ဒါကြောင့်မို့လူပမာတယောက်အထင်းထဲကယုတ်ကတော်တော်ဟိုပြက်နေပြီဆိုရင်ပြင်မကဘယ်လောက်ကောင်းတာစားစားမဖြစ်တော့ဘူးအာဟာရမဖြစ်တော့နှစ်ခုပေါင်းမှအတွင်းနဲ့အပြင်အာဟာရနှစ်ခုပေါင်းလိုက်တဲ့အခါကျတော့မှ အာဟာရဇယုတ်တစ်ခုထုတ်တယ်လို့ဒါလို့မှတ်သိနေတာပေါ့နော်ဟုတ်ပြီထို့ကြောင့်ရူပဝဆရဘုံနဲ့ယုတ်၂၃မျိုးကလစီဆက်လေအသိညတဘုံ၌ယုတ်ဖြစ်စဉ်အသိညတဘုံဒီရူပခန္ဓာတစ်မျိုးသာဖြစ်သောဘုံဖြစ်၍ပရိသေရိခါ၌ဇီဝတနဝကကလတစ်စီးယုတ်၉မျိုးသာဖြစ်တယ်ဟောပရိသေရိခါမှာဇီဝတနဝကကလတစ်ခုပဲရှိတယ်တစ်စီးပဲဖြစ်တယ်ယုတ်အပြင်ဆိုရင်တော့၉မျိုးပုတ္တိခါမှာ တုဒ္ဒတကတုဒ္ဒတကဆိုအဝိနိဘောရှိခုလောဟုကာတိကတသကဟောဆိုသောဥရုဇကလ၂စီးသာယဤရုပ်ပေါင်း၁၆မျိုးသာဖြစ်ရှေးပိုင်းမှာပြန်ဆက်ကြည့်ယုံနောက်ဆုံးချိန်ရူပဝဆရဗြဟ္မာတို့တဏ္ဍမှာသုတိစိတ်နှင့်ပြန်၍ယုတ်အာလုံးချုပ်ဤတပြိုင်တည်းချုပ်သွားတာသုတိစိတ်နှင့်ပြန်၍ယုတ်အာလုံးချုပ်ဤ အတိညတဗြဟ္မာတို့မှာအတိစိတ်ပေါ်တည်နေတဲ့တပြိုင်တည်းယုတ်အလုံးချုပ်၏။နော်အလုံးချုပ်သွားတယ်။
Suri say ne pyan biro kono chau dar. Ero di re ma kama bongu luri ne da jive biro takara pyora. Namata chara luyo jabula. Nabi male dodan uvaru mishivuli. No? Nandi maleve tuga urusa yoga lontai muire le pyora. Dia luri ma shire urusa yodi arasa yodi a chandan ara tolai dia ola rikau. Nandi ma shire yodi a. Kamasa yu cholai tane de jane urusa yodu baru a kolom pyotara. Mirau kali nyeng doa lo sih, bama macam ni lo weh. Ero nabi malay weh, nama dah cara mshiu. Nadin jaya lo mshiu, nadin jaya ngaro hore ma, tong biu ma sih sih. Nabi malo mshiu lo. Ero nabi ma nadi ti lo sih ni weh. Emi nanti mui le urusan yo pun doa jau, turu ha. Kamsa yo cholai tanah tu jaya ni, jane yo dia kono. ชุบตัวได้เลยเว้ยเปียวงั้นก็จะพูดอ่ะหุล่ะมุล่ะไม่ถูกตะเสรีลูกก็ไม่มีอ่ะได้มั้ยตะเสรีตีลูกสิไอ้ตะเสรีตีตัวได้เนี่ยตัวจริงปุฏิญูรู้บ่ารู้อกองนี่ชื่อเลยจะพูดเลยห่มหมดทุกทีเนาะตะเสรีตีเยรู้อ่ะตีตัวเลยสิไอ้ปุฏิญูยอมญูเนี่ยลาด้ด้วยเลยเปียวโหชมาเลยห่มมาเนาะปุฏิญูเนี่ยตะเสรีเนี่ยจะ ပုဒ်တင်အောင်တဲ့တစိနေရတဲ့ချာအဲ့တော့နတ်ပြည်မှာတော့သူကသူတို့ရဲ့ခန္ဓာယုတ်တိဆောက်မှုကအလွန်သိမ့်မွေ့တဲ့နူးညံ့တယ်လွန်သိမ့်မွေ့နူးညံ့နေတဲ့အတွက်ကြောင့်သုတိစိတ်ကြားလိုက်တာနဲ့တည်းကြိုင်နဲ့ကမ္မစာယုတ်တွေလည်းချုပ်သွားတယ်ဇန္နယုတ်တွေလည်းအကုန်ချုပ်သွားတယ်ဘာမှအကျဉ်းချံမရှိဘူးဘာမှအကျဉ်းချံမရှိဘူးလူတွေကြတော့ဥဒ္ဒစာယုတ်တွေကကြမ်းတမ်းတယ်ကြမ်းတမ်းတဲ
Asago Bungman Sare Naga Nat Ozasura through Chetta Buta, not restore anybody, or Michila, not so Sadoka, anybody, Michibu. Time it Sergeant at Sanashin through Chachin to Rutema Bola. A chain man sabi, I look your head, Nat Oza. Palau Saya don't say, Denitini, the Chatta Sa, the Chatta Bamanaga. Ahara Pekka lo kore. Di kamawasra nadi ga sa saare. Takadali nadi ga apyo jubiro. Sabu chene mito ariro. Sama sami lo chene ay naha diyore. Eri nagu kaita parodi ka nak lo kore. Elu tire nadi sire. Tua saya me chengu me viro apyo no miro. Tamin sa chene vai longo. Longo ne kajama, no ma pian salu mia ude dua. Chain long dollars in, Kamazatis or Akoni dredger. Can I go you pan down low blade? Long blade do theo. Eddie Namu, Kate Hapador, the guard. A pure long bigo, goop, just he did not do to the tone. Manobro di got nuts, she did. No? Kate Hapador, pure got nisset. Manobro di gaza, sika nisset. Nadiga a teacher say solo mia una. Naka say so indeed. Lumia say solo de no. Alone in tatni lived. Nadiga say sora netrua. Udida. Palo tira rono so. Through canago, lon nunyan it. Dona me launa macanao. Manobro di got not look corre. Manobro di got not a johnny who a balido de my heart has she to book. Kedabro di got not an obro di got nuts. Eddie Manobro di got nuts, sir. Nadia, throw boomy money at Trelavia, throw leve shoe yard, she. No? Jojo won when do a chanyan in it, do a leve Nadia, do see a mejin. Nano, we in Bego Trollajal. Nadia le, Mamma Nara, she did rule. No? Jojo, Jojo, go, go on a Senega Gipana. Senega Pantara, you are gongo to me, Yan.
เออนัดเดียวกันตัวเออลูกชีก็นัดตาเดียวกันจ้อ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 เนี่ยฮันเนี่ยปันเนี่ยลูกตัวเองท้องกันนัดตาเดียวกันตัวอะไรถั่วแล้วเนี่ยส่งมีตัวมันน่ารู้ใจดิพี่เด็กมีเงินกันเด็ดที่ของจ้อจ้อเว้ยชีเด็ดสุดเออลูกตัวมีเงินกันเด็ดมีสองทุ่มจีเด็ดจีเนี่ยจีหัวหน้ากันเลยตัวเปลี่ยนจีเลยเด้อที่ของงานมันน่ารู้เพี้ยนเนี่ยสุดที่ด้า ฮะงาเก่ามุ่งเนี่ยงานยาระไม่เนี่ยภาษาอินโดนีเซียตัวเปลี่ยนด้วยซ้ำเช่นเดียวเอเรลูตัวอะไรด้วยซ้ำเช่นที่เป็นอะไรด้วยซ้ำเช่นไอ้ด้วยซ้ำเนี่ยคู่ปองด้วยเช่นนั่นดิตัวขนาดกูมันขนาดน้องบ้านน้องเช่นพี่พม่าลูกเสียโนดีมาเสียโนชอบพี่พี่ดีโนนั่นลงเดียบดีเรลูกยอมเอานั่นดีจ้ะเอเรนเนตีเราไม่โนบรอดีกันนั่นลูกคอร์เนาะโอเดม่า ชาวมาสลาตุกมาปาร์ตมาเอรีขยับรอดีกันนะมโนรอดีกันนะที่จอมยังสอบจะอะไรเขาเอรีนั่นดีเลยขณะกูอ่านหนุนยันดีด้วยจอมตัวมาขณะยาวุลุดรู้สูรบ่แต่จอมว่าจะมาเรียขณะกูทำหัววุนั่นดีเลยขณะกูว่าอุรุสายุกัดเต็มวิธีด้วยจอมตีไล่ทันเนี่ยที่ไปเนี่ยอุรุสายุกับมาจามุลุดรู้แบบมาอย่างเนาะแล้วก็ที่นี่เล่าให้ด้วยจ้าสุ